Hello, alumni Mingla machine. The video lega ne agono to the librano. The video le mado, don't we a new yangle go, Pia Maki Bade, and go search in a pongale, Bobio la Alubono, Bobio Giare to the address, to Jayali Piano, Gua, don't the bo wuna de Miami, don't the bona nam lemon solution, Bom lao, bono Giale, to Jaya, machine, Edogua, don't the bona de Miami. Hobby DVD မှာဆိုလို့ရှိရင်ခဲတဲ့နံပါတ်လေးတွေကိုပြပြသွားမယ်ပြီးတော့ကီးလေးတွေခွဲပြမယ်ပြီးရင်ခဲတဲ့ channel ရှိတဲ့လူတွေအတွက်ဘယ်လို swim မလဲပေါ့နော်အဲ့ဒါလေးတွေကိုပြပြပေးသွားမှာပါနော်ဟုတ်ပြီခဲတဲ့နံပါတ်ကိုပြောတဲ့အခါမှာဒီမှာကိုဝယ်ထားတဲ့ခဲတဲ့ဘူးပေါ့နော်အဲ့ဘူးထဲမှာပါတဲ့ခဲတဲ့နံပါတ်ကလေးတွေကိုရှင်းပြသွားမှာပါနော်ဆက်စဝယ်တော့ဒီဘူးလေးက1100ခဲတံက12ချောင်းပါတယ် CH ကနေပြီးတော့မှ HBT ပါတယ်ပေါ့နော် C ကနေ HBT 12ချောင်းပါပါတယ်အဲ့ဒီဒီမှာရှိတယ်မနော်ကိုမှရှိတဲ့ခဲတဲ့နံပါတ်လေးတွေကိုပဲပြပြပါမယ်နော်ကဲဟုတ်ပြီအဲ့ဒီတော့ဒီမှာအဲ့ဒီခဲတဲ့နံပါတ်ကလေးတွေနဲ့ဆွဲပြထားပါတယ်တစ်ခွက်ချင်းစီဟုတ်ပြီနော် CA ကနေပြီးတော့မှ HBT ဆွဲပြထားပါတယ်အဲ့တော့ဒီမှာကြည့်အောင်အတန်းလေးကိုကြည့်လိုက်မယ်ကြည့်လိုက်တဲ့အခါမှာအတန်းလေးကဘာဖြစ်သွားလဲ900ကနေပြီးတော့ဘာဖြစ်သွားလဲမှောင်သွားတယ်ဟုတ်ပြီနော်900ကနေရမှောင်သွားတယ်ဒီဘက်မှာဖြစ်နေလဲလင်းနေတယ်ဒီဘက်မှာဖြစ်နေလဲမှောင်နေတယ်အဲ့တော့ကြည့်အောင်ဘယ်ဘက်ချမ်းကလင်းတာလဲဘယ်ခဲတဲ့နံပါတ်ကလေးတွေကလင်းတာလဲကြည့်မယ် CH 4H 2H H ဟုတ်ပြီနော်အဲ့ဒီနံပါတ်ကလေးတွေကဘာဖြစ်နေလဲအလင်းဘက်ကိုသွားနေတယ်ဟုတ်ပြီနော်နောက်တစ်ခုသွားကြည့်အောင် B2 2B 3B 4B 6B 7B HB ဒီခဲတဲ့နံပါတ်လေးတွေကဖြစ်နေလဲမောင်နေတယ်ဂျားတွေကနံပါတ်လေးတွေဖြစ်တဲ့ဗာလေးတွေလဲ HB တို့ B တို့ 2B တို့ H2 ကကြတော့ဖြစ်လဲမလဲမမောင်ပေါ့နော်အလင်းနဲ့အမောင်ကြားမှာရှိနေတယ်အဲ့တော့တို့တွေခဲတဲ့နံပါတ်လေးခွဲကြည့်အောင်ဒီမှာဆိုကြည့်မယ်ဗာလဲ H နဲ့ B နဲ့ရှိတယ်ဟုတ်ပြီနော်ခဲတဲ့နံပါတ်လေးတွေမှာ H 2H 4H 6H ဒီမှာလည်းကြည့်မယ် B 2B 3B 4B 6B 7B HB ခဲတဲ့နံပါတ်ကလေးတွေကကြီးသွားတာနဲ့အမျှ B မှာဆိုလို့ရှိရင်ခဲတဲ့နံပါတ်ကလေးတွေကြီးသွားတာနဲ့အမျှဘာဖြစ်သွားလဲပို့ပြီးတော့မောင်သွားတယ် H မှာဆိုလို့ရှိရင်ခဲတဲ့နံပါတ်ကလေးတွေကကြီးသွားတာနဲ့အမျှဘာဖြစ်သွားလဲပို့ပြီးတော့လင်းသွားတယ်ဟုတ်ပြီနော်အဲ့တော့တို့မှာရှိတာက H နဲ့ B နဲ့ဆိုပြီးခဲတံကအမျိုးအစား2မျိုးရှိတယ် B မှာကခဲတဲ့နံပါတ်ကြီးလေးပို့ပြီးတော့မှောင်းလေး H မှာကခဲတဲ့နံပါတ်ကြီးလေးပို့ပြီးတော့လင်းနေဟုတ်ပြီနော် H ကကြတော့သူရဲ့အရှိကဘာလဲဆိုတော့ heart အဲ့ဗါလေမာကြော့ကျစ်လက်တာခဲသားမာကြော့ကျစ်လက်တာပြောတာဗောနော် B ကကြတော့ black ပို့ပြီးတော့ B ကကြတော့ black မှောင်တာကိုပြောတာဟုတ်ပြီနော်အဲ့တော့ကြည့်ရအောင်ဒီမှာကြည့်မယ်ဒီမှာကြည့်မယ်နော်ဒီအလဲကနေပြီးဟာရာလိုက်တာဟာရာဆိုတာကသူ့ရဲ့ခဲသားကမာပြီးတော့ကြစ်လက်လေးပို့ပြီးတော့လင်းလေးပဲဆွဲရတာဟုတ်ပြီနော် softer darker ခဲသားကပွားပြီးတော့နူးညံ့လေးပို့ပြီးတော့မှောင်လေးအဲ့တော့ပြကြည့်မယ်နော်ခဲသားလေးတွေကိုပြမယ်ဒီမှာကြည့်မြင်လားမသိဘူးဒီဘက်က CH ကနေပြီးတော့မှသွားတာဟိုဘက်ကဗာလဲဆိုတော့ဒီကောင် 7H sorry 7B HB ကကုန်းသွားလို့ပေါ့နော်မရှိတော့လို့အဲ့တော့ဒီမှာကြည့်မယ်သူ့ရဲ့ခဲသားကြီး 7B ရဲ့ခဲသားကြီးဘာဖြစ်လဲပွားတယ်ခဲသားကြီးဘာဖြစ်နေလဲကြီးနေတယ်ရှင်းကြည့်လိုက်မယ်နော်ဒီဘက်ကဗာလဲ CH ရဲ့ခဲစံလဲရှင်းကြည့်လိုက်လို့ရှိရင်ဘာဖြစ်လဲ CH ရဲ့ခဲသားလေးကဖြစ်လဲဆိုတော့ကျစ်လက်တယ်ဟုတ်ပြီနော်သူရဲ့ခဲသားလေးကျစ်လက်တယ်ဒီမှာကြည့်ပါအောင် 7B ရဲ့ခဲသားလေးဖြစ်လဲပွားတယ်အဲ့တော့ခြေကြည့်မယ်ဆိုလို့ရှိရင်ခဲသားကမာပြီးတော့ကျစ်လက်လေးပို့ပြီးတော့ဖြစ်နေတယ်လင်းလေးပဲတဲ့ပို့ပြီးတော့ဖြစ်လဲဆိုတော့လင်းနေဟုတ်ပြီနော်သူ့ကိုဘယ်လောက်ပဲချစ်ဒီအယောင်ထိပဲရမယ်ဘယ်နဲ့ထပ်ပဲချစ်ဒီအယောင်ထိပဲရမယ်ဟုတ်ပြီ 7B ကိုခြေကြည့်အောင်ခဲသားကဖြစ်လဲပို့ပြီးပွားပြီးတော့နူးညံ့နေအဲ့တော့ဆွဲလိုက်ပြီဆိုလို့ရှိရင်ဘာဖြစ်လဲသူကနက်တယ်ဟုတ်ပြီနော်အဲ့တော့ဒါက 7B ကိုဆွဲပြထားနော်အဲ့တဲ့နံပါတ်ကြီးလေးပို့ပြီးတော့မှောင်လေးဟုတ်ပြီနော်ပို့ပြီးတော့မှောင်လေးဖြစ်သွားမယ်အဲ့ဒါကိုပြောပြထားတာပါကဲအဲ့တော့ကိုကအမောင်ပေါ့နော်ကိုကအလင်းအများကြီးကြာနေတဲ့ပုံလင်းလေးဆွဲခြင်းဘယ်ခဲတဲ့နံပါတ်ကိုသုံးမလဲ H ဘက်ကခဲတဲ့နံပါတ်တွေကိုသုံးမယ်ကိုကအရေးကြာနေတဲ့ပုံလေးဆွဲခြင်းနဲ့ဆိုရင်အမောင်ပုံလေးကိုလိုချင်နေဆိုရင်ဒီခဲတဲ့နံပါတ်တွေကိုသုံးမှာပေါ့မလင်းမမောင်ဆိုလို့ရှိရင်ဒီကြားထဲမှာရှိတဲ့ခဲတဲ့နံပါတ်ကလေးတွေကိုသုံးမယ်ဟုတ်ပြီနော်ဒီမှာကတော့12မျိုးဆိုတော့တုံးကအရန်များနေတယ်အဲ့တော့အရင်ဆုံး3-9မျိုးနဲ့ပဲပြောပြမယ်ဟုတ်ပြီနော်3-9မျိုးနဲ့ပဲပြောပြမယ်ဆိုတော့ဒီခဲတဲ့နံပါတ်ကလေးတွေကိုချိန်ပြပါမယ်ခဲတဲ့နံပါတ်ကလေးကိုချိန်ပြမယ်ခဲတဲ့နံပါတ်ကိုအစင်းလိုက်ပဲရေးပြထားတယ်ဘာလို့လဲဆိုတော့ तू ကအဲ့ဒါမှသိတယ်မှာလေ CA 4A ကပို့ပြီးတော့ရင်းနေ 4A 2A ကပို့ပြီးရင်းနေအဲ့လိုပဲတဆင့်ပြီးဖြစ်သွားတယ်ပို့ပြီးတော့ရှင်းသွားတယ်ဟုတ်ပြီနော်ဒီမှာကဘယ်နှခွက်ဆွဲထားလဲဆို6ခွက်ဆွဲထားတယ်ဒါကအသုံးများတဲ့ခဲတဲ့နံပါတ်ကလေးတွေပေါ့ခဲတဲ့နံပါတ်ကလေးဒီရှည်ဆုံးကဟာကိုလုံးဝအဖြူထားမယ် white လုံးဝအဖြူပဲအဲ့တော့နောက်ကခဲတဲ့နံပါတ်ကလေးကိုဆွဲပြမယ်နော်
ကဲအခုဆိုလို့ရှိရင်တုံးကူမျိုးကိုဆွဲပြပြီးသွားပါပြီနော် 4h 2h တစ်ခုပြီးတစ်ခုပါဖြစ်လဲပို့ပြီးတော့ရင်းရင်သွားတာ 2h က 4h ထက်ရင်းနေ hb က 2h ထက်ရင်းနေအဲ့ဒီလိုမျိုးနဲ့အစင်ပြီးတစ်စင် b ဘက်ရောက်လေးပို့ပြီးတော့ရင်းနေဒီလိုပဲကြောင်းပြန်လာရင် b ဘက်ကနေပြီးတော့မှ h ဘက်ကိုပြန်လာရင်ဘာဖြစ်လဲရင်းရာကနေပြီးတော့နှုတ်သွားတယ် h ဘက်ကနေ b ဘက်ကိုသွားမယ်ဆိုရင်နှုတ်ရာကနေရင်းသွားတယ်ဟုတ်ပြီနော်ဒီမှာ number လေးတက်ထားကြည့်ထားပါအောင်ဗါလဲလဲ white လုံးဝဘာမှမရှိဘူးဆိုရင်ဘာမှမချေတာဒီကောင် white လုံးဝအဖြူရဟုတ်ပြီနော်ဒီမှာနည်းနည်းချေထားတဲ့ highlight ဒီကောင်ကအလင်းအားများတယ်ဒီအရောင်လေးဆိုလို့ရှိရင် light လင်းတယ် low light အလင်းရောင်နေတယ် medium ဒီကောင်ကအလောတော်ပဲမမောင်မလင်းလေးမမောင်လေးအဲတော့ high dark အလင်းအား sorry အမောင်အားများတယ်ဒီကောင်ကဗါလဲ dark ဆိုတာကမောင်တယ်low black ဆိုတာကအမဲတာနော် black ကမဲတာ dark ကမှောင်တာ dark နဲ့ black မှာ black ကပို့ပြီးတော့မဲတယ် low black ဆိုတာကအမဲအားနေတယ် black ဆိုတာကမဲတယ်ဟုတ်ပြီနော်အဖြစ်ဖြစ်နဲ့ပတ်သက်လို့အလင်းအားရောသွားတာဒီဘက်ကနေပြန်သွားမယ်ဆိုလို့ရှိရင်အလင်းအားဘာဖြစ်လဲပို့ပြီးတော့တိုးတိုးသွားတာပေါ့မဲတယ်နည်းနည်းမဲတယ်မောင်တယ်နည်းနည်းမောင်တယ်နည်းနည်းမောင်ဖြစ်တယ်နည်းနည်းလင်းတယ်လင်းတယ်နည်းများလင်းတယ်လုံးဝအဖြူဟုတ်ပြီနော်ဒီလောက်ဆိုရင်ခဲတဲ့နံပါတ်လေးပြီးပါပြီနော်အလင်းအားများလေးဆွဲခြင်းနဲ့ဆိုရင် h ခဲတံသုံးမယ်အလင်းအားနည်းနည်းလေးဆွဲခြင်းနဲ့ဆိုရင် b ခဲတံကိုသုံးမယ်ဟုတ်ပြီနော်အခုခဲတဲ့တစ်ချောင်းနဲ့ရှိတဲ့လူတွေအတွက်ပြပြပါမယ်နော်နေသွားလို့နော်ကီးလေးကိုအရင်ခွဲပြမယ်နော်မိုးကမဲနေတော့နည်းနည်းတော့မှောင်သွားတယ်ဟုတ်ပြီကီးလေးခွဲပြမယ်အဲ့ဒီတို့မှာကီးမှာဘယ်နှမျိုးရှိလဲဆိုတော့၃မျိုးရှိတယ် high key ရယ် middle key ရယ် low key ရယ်ဟုတ်ပြီနော်အဲ့ဒီတော့ကြည့်ရအောင်အလင်းအားများတာကို high key လို့ခေါ်တယ်ဟုတ်ပြီနော်အလင်းအားများတဲ့နံပါတ်တွေကို high key လို့ခေါ်တယ်အလင်းအားနည်းတဲ့ key တွေကို low key လို့ခေါ်တယ်အလယ်လက်ရှိတဲ့နံပါတ်တွေကိုကြားတာဘာလို့ခေါ်လဲဆိုတော့ middle key လို့ခေါ်တယ်အဲ့တော့ဒီမှာ3-9မျိုးမှာဒီ3ကီကိုခွဲမယ်ဆိုတော့ဘယ်နံပါတ်တွေကိုခွဲရမလဲကြည့်ရအောင်အဲ့တော့ high key အလင်းအားများတဲ့ key နံပါတ်ကလေးတွေခဲတဲ့နံပါတ်ကလေးတွေဆိုတော့ဘာဖြစ်မလဲဟုတ်နော်အဲ့တော့3မျိုးရှိတဲ့ကြောင့်မို့ဒီမှာအလဲတကူတဲ့9မျိုးရှိတော့3မျိုးစီခွဲလိုက်မယ်ဟုတ်နော်3မျိုးစီခွဲလိုက်မယ်ဆိုတော့ဒီ3မျိုးခွဲပြီး3မျိုးခွဲပြီး3မျိုးခွဲပြီးဟုတ်နော်ဟုတ်ပြီ3မျိုးခွဲလိုက်ပြီးအလင်းဆုံးအရာကိုပေးနိုင်တဲ့ခဲတဲ့နံပါတ်တွေကိုဘာကီလို့ခေါ်လဲဆိုတော့ high key လို့ခေါ်ပါတယ်နော် high key ဒီကောင်တွေကိုကြတော့ middle key အလင်းအားနေတဲ့ကောင်တွေကြတော့ low key လို့ခေါ်တယ်နော် high key middle key low key ဟုတ်ပြီနော်ဒီလိုအလင်းရောင်လေး high key အလင်းရောင်များတဲ့ကောင်တွေသုံးမယ်ဆိုလို့ချင်းဘာ key ကိုသုံးလဲ high key ခဲတဲ့နံပါတ်တွေသုံးမယ် high key ကိုသုံးမယ်ဟုတ်ပြီနော်မလင်းမမောင်ဆိုရင် middle key ကိုသုံးမယ်အလင်းအရန်များလို့ရှင်ဘာလို့ပြောမလဲ low key လို့ပြောမယ်ဟုတ်ပြီနော်တုံးနေလို့မပြောတော့ဘဲနဲ့ငါတော့အသားဖြူဖြူလေးဆွဲခြင်းနဲ့ဆိုရင် high key ကိုသုံးမယ်သပင်လေးကိုနက်မောင်နေအောင်ဆွဲမယ်ဆိုရင်ဘာ key ကိုသုံးလဲ low key ကိုသုံးမယ်အရေးကြတဲ့အကောင်လေးဟုတ်ပြီနော်အရေးကြတဲ့အကောင်လေးဆိုဘာ key ကိုသုံးလဲ middle key ကိုသုံးမယ်အရေးအများကြီးကြတဲ့အကောင်လေးဆိုရင် low key ကိုသုံးမယ်ဟုတ်ပြီနော်ဒါဆိုရင် key တွေလည်းခွတ်တော့ပါပြီနော်ဒါဆိုရင်အပေါ်လေးမှာပြန်ခွဲကြည့်ရအောင်အပေါ်မှာကြတော့ sorry လေးလေးအရင်တိုက်လာပြီအပေါ်မှာကြည့်ရအောင်ကဲဒီမှာဆိုလို့ရှိရင်ခွဲကြရအောင် high key middle key low key ဘာတွေဖြစ်မလဲအဲ့ဒီတော့ကြည့်မယ်နော်ကိုဘာကိုကြည့်လိုက်မယ်ဒီကနေပြီးတော့မှဟုတ်ပြီနော်ဒီ white အကွက်ကနေပြီးတော့မှ HD ရပါလဲhigh key ဟုတ်ပြီနော်ဒီ HB ကနေပြီးတော့မှဒီ 2B လောက်ထိရပါလဲ middle key ဟော 3B လောက်ထိ middle key ရတယ်ဒီ 4B ကနေ HB ကနေပါလေ low key အဲ့လိုခွဲလို့ရပါတယ်နော်middle key high key middle key low key ခွဲလို့ရတယ်နော်ဟုတ်ပြီအဲ့ဒါဆိုရှင်ခဲရတစ်ချောင်းနဲ့ဆွဲတဲ့ခါကိုသွားမယ်ဟုတ်ပြီခဲရတစ်ချောင်းနဲ့ဆွဲမယ်ဆိုလို့ရှင်တော့ဒီပုံစံ၃မျိုးကိုပြရမှာပေါ့နော်ဖွားလေးဆွဲတာရယ်လက်ကလေးကိုပုံမှန်လေးထားပြီးဆွဲတာရယ်လက်ကလေးကိုထိပြီးတော့ဆွဲတာရယ်ဟုတ်နော်ဖွားလေးကိုဘယ်လိုဒီမှာသုံးလဲဆိုလို့ရှိရင်လင်းအောင်ဆွဲတဲ့အခါမှာပေါ့နော်အလင်းအောင်ဆွဲခြင်းတဲ့အခါဆိုလို့ရှိရင်အလင်းအောင်အားဖြော့ခြင်းတဲ့အခါဆိုလို့ရှိရင်လက်ကလေးကိုဖွားလေးဆွဲမယ်အလင်းအောင်ပုံမှန်ဆိုရင်လက်ကလေးပုံမှန်လေးဆွဲမယ်နောက်တော့အလင်းအားနဲ့များလေးလိုချင်တယ်မဲလေးလိုချင်တယ်ဆိုလို့ရှိရင်လက်ကလေးကိုဘာဖြစ်လဲဖြည့်အောင်ဆွဲမယ်ဘာလို့လဲအလင်းအားကိုမဲလေးလိုချင်လို့ဟုတ်ကဲ့နော်ခဲတဲ့နံပါတ်နဲ့ဆွဲမယ်လို့ဆိုလို့ရှိရင်တော့သူကခဲတဲ့ကူကဒီမှာအလင်းအမောင်ပါပြီးသားဆိုတော့ဒီကောင်ကတိတ်ပြီးအားဆိုင်စရာမလိုဘူးနော်အဲ့တော့အခွက်လေးကိုအရင်ချမယ်ဒီဆက်ကြမယ်နော်ဆွဲတဲ့ခါတလို့ရှိရင်ဒီဖြည့်ရဲ့နေရာမှာခဲတန်နဲ့ခဲရွက်ခံနိုင်တဲ့ခဲရတာဒီကောင်မှာစာရွက်ခံနိုင်တော့ပဲပြပါနော်အရင်ခဲတန်ပေါက်နေဒီပါပဲလေအတင်းလို့အဲ့လိုဖြည့်ခိုင်းတာမဟုတ်ဘူးနော်
လိုကြီးဖြစ်တဲ့နောက်အဲ့ဆိုလို့ရှိရင်နောက်မှာဖြစ်သွားလဲဆိုတော့ဒီမှာအချိုင်းထင်သွားတယ်အချိုင်းထင်သွားနော်အဲ့တော့အနောက်ကိုလည်းပြန်ကြည့်ပါအနောက်မှာမထင်အောင်လို့ပေါ့နော်ဆွဲပါအဲ့လိုမဲမဲလေးဆွဲမယ်အဲ့နည်းနည်းလေးဖြီးပြီးတော့ဆွဲခိုင်းတာနော်အတင်းဖြီးပြီးဆွဲခိုင်းတာမဟုတ်ဘူးထက်ကချက်သွင်းဒီကောင်ကကျတော့ဖွားလေးချင်တယ်နော်အဲ့တပွက်ချင်းစီကိုစိတ်ရှိလေးနဲ့ချဲတာနော်အဲ့ဆွဲတဲ့အခါမှာဖြောလေးဆွဲမယ်နေရာလို့ရှိရင်ခဲတံကိုရှိလေးကန်မယ်ဟုတ်ပြီနော်ကန်ပြီးတော့ဒီလိုခဲတံလေးကိုဖြောလေးဆွဲမယ်ပုံမှန်ဆိုလို့ရှိရင်တော့ခဲတံကိုအလယ်နားလောက်ကနေပြီးတော့ပုံမှန်ဆွဲလို့ရတယ်ပေါ့နော်ပုံမှန်ဖိလိုက်လို့ရတယ်ဖိမယ်ဆိုလို့ရှိရင်တော့ခဲတံကိုနည်းနည်းသုံးပုံတစ်ပုံကန်ပြီးတော့ဒီလိုအဆင်ပြေလို့ပေါ့နော်လုပ်ပြီးတော့အရင်ရတဲ့အထိဖိရပါမယ်နော်ဟုတ်နော်ဖားကြလို့ရှိရင်ပါလေဒီလိုလေးဆွဲမယ်နော်ဒီလိုဆွဲမယ်โอเคဆက်ကြမယ်နော်ဒီမှာဆိုရင်ဟောဘီတစ်ချောင်းလေးနဲ့3-9မျိုးကိုရအောင်ကျင့်သွားတာပါနော်ဟောဘီဒါကဘယ်ကနေတင်သွားရလဲဆိုဒီကောင်ကကြတော့နူယာမရေးရာကိုသွားတာဟုတ်ပြီနော်နူယာကနေရင်းရာကိုသွားမယ်နောက်တစ်ခုလေ့ကျင့်မယ်ဆိုလို့ရှိရင်ရင်းရာကနေနူယာကိုသွားမယ်ဟုတ်နော်ဒါကကြတော့ရင်းရာမှာနုရာတို့အဲ့တော့လေ့ကျင့်ပြီးလို့ရှိရင်လူပဲနုရာကနေရင်းရာကိုဆွဲမယ်နောက်တော့ကကြတော့ရင်းရာကနေနုရာကိုဆွဲမယ်နောက်တော့ကကြတော့နုရာနဲ့ရင်းရာကိုဆွဲမယ်အဲ့ဒီလိုမျိုးလေးပေါ့နော်ဆွဲသွားပါပြည်ရန်တပြားစီပေါ့နော်ပြည်ရန်တပြားစာလေးတွေချပြီးတော့ဆွဲသွားပါနော်အကွက်ခလေးတွေကိုပြည်ရန်တပြားစာလေးတွေချပြီးတော့ဆွဲသွားပါအဲ့ဒီထက်တွန်းကျင်လာပြီဆိုရင်အဲ့ဒီထက်အကွက်လေးတွေကြီးပြီးတော့လေ့ကျင့်ပေးပါနော်ဟုတ်ပြီဒါဆိုရင်လုံးသင်္ကန်းစားလည်းပြီးပါပြီဒါကကြတော့ခဲတဲ့တစ်ချောင်းလေးနဲ့9မျိုးကိုဆွဲထားတာဖွားလေးလိုချင်လို့ရှိရင်ဖြောလေးလိုချင်လို့ရှိရင်ခဲတဲ့ဖွားလေးကိုင်မယ်ခဲတဲ့ဖွားလေးကိုင်မယ်ဟုတ်ပြီနော်ပုံမှန်လေးလိုချင်လို့ရှိရင်ခဲတဲ့ကိုပုံမှန်လေးမဖွားလည်းမဖွားအောင်ဖိလည်းမဖိပဲနဲ့ဆွဲမယ်ဟုတ်ပြီမဲမဲလေးလိုချင်လို့ရှိရင်ပါပြီလေဖိပါပြီလေဖိပြီးတော့ဆွဲသွားမယ်ဖိရဆိုအရင်ဖိခိုင်းတာမဟုတ်ဘူးနော်နည်းနည်းလေးဖိဆွဲမယ်ပြီးရင်ကိုလိုချင်တဲ့တုံးကိုမရမချင်းပါဖြစ်လေဖိချစ်ပြီးတော့ထပ်ပြီးတော့တင်ပြီးသွားမယ်ပေါ့နော်အဲ့လိုပဲဒီမှာလည်းရင်းရကနေနူးရောက်သွားမယ်ဆိုရင်ရင်းမိပြနေမှာဖြစ်လေရောတုံးလေးကိုခဲတံလေးဖွားကင်နာပြီးတော့အလင်းစီရအောင်သွားမယ်ဟုတ်ပြီနော်ခဲတံတစ်မျိုးလေးကင်နာရဲ့ပြီးတော့ခဲတံနံပါတ်တွေနဲ့ဆွဲတာရဲ့ဟုတ်ပြီနော်ဒီလောက်ဆိုရင်ရပါပြီနော်အားလုံးကိုကျေးဇူးတင်ပါတယ်